Academy ကတော့ဟိုနတ်ချစ်တော့မဟုတ်ပါဘူးဒါပေမဲ့ဟိုနတ်ချစ်အားကြရတဲ့ senior တွေအကုန်လုံးပေါ့နော်အားလုံးအတွက်ကိုရင်ခုန်ပါတယ်အဲသူတို့အတွက်ကိုနတ်ချစ်တိုက်နေတဲ့အမှုပညာရှင်တွေရှိပါတယ်သူတို့ရောရသေးချင်ပါတယ်နတ်ချစ်ကတော့ freestyle ပေါ့နော်ဒါပေမဲ့ပွဲနဲ့ဆိုင်တဲ့အဲသူတို့ promotion တော့ပါလို့ဆိုလို့ရှင်တော့ပေါ့ပါအဲ့လိုမျိုးဘောင်းမီလေးစကတ်တိုလေးနဲ့ဝတ်တာများဒါပေမဲ့ dinner တော့အဲ့လိုမျိုးပွဲတက်တော့ဆိုလို့ရှင်တော့ evening ground လေးတွေအကျက်လေးတွေပေါ့နော်အဲ့ဒါမျိုးလေးစမှတ်ကြတဲ့ပုံစံမျိုးသွားတာသဘောကျပါတယ် brand ကတော့အဓိကတော့ဟိုဝတ်ကြည့်ရင်တော့ဟိုကောင်းတယ်ပေါ့နော်အဲ့လိုမျိုးတက်တာတက်တာရှိရဲနေရာထိုင်ရတာအရင်အဆင်ပြေရပေါ့နော်ဒါပေမဲ့ကွာကြတော့အမြဲတမ်း brand ကြတော့လေဟိုမိုးနိုင်ဦးလေဒါဟိုဟာပေါ့ပုံမှန်လူရန်စားပဲဆိုတော့အဲ့လိုမျိုးတစ်ခါလေကြတော့လေ brand နဲ့ဝင်လိုက်တယ်တစ်ခါလေကြတော့လေ brand နဲ့မဟုတ်ဘဲနဲ့ကိုဘသာကိုဘနော်ဒီဇိုင်နာနဲ့ချုပ်လိုက်တာလည်းရှိရယ်ဒီဇိုင်နာကြတော့လေနှချက်အကိုကိုဆော့ဆိုတာနှချက်ရဲ့တဝင်းခွဲပဲကွဲတာဆိုတော့သူ့ကိုဖယ်သွားမယ်ဘာလုပ်မယ်အကုန်လုံးသူ့ကိုပြောပြပြီးတော့သူနဲ့တိုင်ပင်ပြီးတော့ဝတ်စားတဲ့ချုပ်ဝတ်ဖြစ်တယ်အဲ့ဒါလေးရောများပါတယ်ဟုတ်ကဲ့နှစ်ချက်အခုဆက်ပြီးတော့ဒီ2019မှာတရုတ်ဆောင်ဘက်ကိုနှစ်ချက်အဲတေးသေးချာချာလေးပေါ့နော် focus ထားပြီးတော့လုပ်သွားဖို့ရှိပါတယ်အဲအဲ့ဒီအတွက်လည်းနှစ်ချက်တရုတ်ဆောင်လုပ်လို့ရှိရင်အားပေးပါအောင်လို့နှစ်ချက်အများကြီးကြိုးစားနေပါဗျာပြီးတော့တချင်းဆိုဖို့အတွက်ဆိုလို့ရှိရင်နှစ်ချက်ရဲ့ MTV လေးပေါ့နော်မလွန့်ကျင်နေပါမမေ့နဲ့တချင်းလေးပြီးသွားတဲ့နောက်ပိုင်းမှာနှစ်ချက်ဆက်ပြီးတော့ဒီ MTV အသစ်တွေပေါ့နော်ထွက်ဖို့တချင်းအသစ်လေးတွေလည်းထွက်ဖို့ရှိရဲအခွေတွေကတချင်းလေးလည်းပြန်ပြီးရိုက်ပြီးတော့ online ပေါ်မှာတင်ပေးဖို့လည်းရှိပါတယ်ဆိုတော့2019မှာနှစ်ချက်ရဲ့ target ကအများကြီးရှိတဲ့အတွက်ကြောင့်ဟိုပရိသတ်တွေနှစ်ချက်ကိုချစ်ပြီးတော့ view site ကြည့်ပြီးတော့ဟိုအားပေးပါအောင်လို့နှစ်ချက်မြေတားရက်ခံကြပါတယ်အားလုံးကျေးဇူးများကြီးတင်ပါတယ်